မင်္ဂလာပါချက်တော်စာဖတ်ပရိသတ်ကြီးနေသူနားစင်အားပေးကြတဲ့သောတာရှင်တို့ဒါရတော့နေ့လေးတစ်နေ့ပြကြပါစေခင်ဗျာကျွန်တော်ဒီနေ့ဖတ်ကြားပေးမှာကတော့ဒေါက်တာဖြိုးတီဟာရေးသားတဲ့မမိတ်မညော့စာအုပ်ပဲဖြစ်ပါတယ်အပိုင်းလေးကိုဖတ်ကြားပြန်ဆက်ပေးသွားမှာဖြစ်ပါတယ်ယောသားဖို့လူတဲ့အလွန်ယောသားဖို့လူတဲ့ဘုရားဟောသားတဲ့မြေတတော်ရဲ့အရှိပိုင်းပိုင်းမှာမြေတာပေါ်မဲ့လူတယောက်မှာချိန်ထားတဲ့အချက်တွေကိုပြောထားပါအဲ့ဒီထဲမှာဥစုစာဒုစုစာဆိုတာပါတယ်ယောသားဖို့လူတယ်အလုံးယောသားဖို့လူတယ်လို့အတိတ်ပဲရတယ်တချို့တွေမြေတာတုပ်ရုပ်တယ်မြေတာပေါ်တယ်ဘာလို့လဲဆိုတော့လူချိန်လုခင်ပေါ်အောင်လို့တချို့ကြတော့အကျွေးပြန်မပေးတဲ့သူကိုရည်ရွယ်ပြီးမြေတာပို့တယ်အကျွေးပြန်ပေးအောင်လို့လေကျွန်တော်တို့ငငယ်ကလည်းလူကြီးတွေပြောတယ်ဇာမဝဲဖြစ်ပြီးရင်အပြည့်လွားစင့်မဲ့ဆရာမကိုမြစ်တာပုတ်ပုတ်ပြီးတဲ့ဒါမှအမှန်များများပြီးမှာဒါတွေအကုန်လုံးဟာအကျိုးရလို့မှုကိုအခြေခံတဲ့မြစ်တာတူတွေပဲဒီနေ့အပြင်ပုဂ္ဂိုလ်ကိုညာနေတာပဲဒါကြောင့်လည်းဥစုစသူ့ဥစုစလို့ဟောခဲ့တာပဲမြစ်တာပွားမဲ့သူဟာရိုးဖြောင်းဖို့လိုပါတယ်ဝေဖန်ရင်းလို့ရင်းလည်းဒီလိုပါပဲကျွန်တော်ကတယောက်ကိုကြည့်မြဘူးပျက်စီးစေခြင်းနဲ့ဆိုပါတော့သူကောင်းတာတွေလို့မှန်တာတွေပြောနေတဲ့အခါဆဲခွင်းကမတားဘူးကိုကမုန်းနေတာမနာလိုဖြစ်နေတာတိတ်တိတာတော့မယ်သူတခုခုမားသွားပြီဆိုတော့မှကျွန်တော်ကစာအရှိကြီးဝင်ရပြီတတ်မရောရုပ်ရည်ဆိုရင်တော့ဘူပေါ်မှာရက်တည်ပြီးပြောတာပုံကိုရေးမပါဘူးမုန်းလို့မဟုတ်ဘူးဆိုပေမဲ့ဂျင်းထဲမှာပျက်စီးစေလိုတဲ့စိတ်ကရှိနေသေးတယ်ဒါကြောင့်လည်းတခုခုဝေဖန်တော့မယ်ဆိုရင်အမြင်ကိုယ့်စိတ်ကိုစမ်းစစ်ရမယ်ရိုးသားအောင်ကြိုးစားရမယ်ငါဒါကိုရေးတာလူအများကိုတခုခုသိသွားစေခြင်းလို့လားသူ့ကိုတိုက်ခိုက်ခြင်းလို့လားဆိုတာပြန်မေးရမယ်တကြဘူးအမားကိုတရားဘိုးလောက်အပြစ်မေးမိသလိုဖြစ်နေသလားပြန်ကြည့်ရမယ်အဲ့ဒီအခါဒေါသတွေနည်းလာပြီရေးတဲ့သားတဲ့နေရာမှာအတုံးနှုံးတွေကစပြောင်းသွားတယ်ကောင်းစေလို့တဲ့ဆန္ဒကညံ့သွားတာကိုမြစ်တံဆိုတာမိษွေတယောက်ရဲ့စိတ်ထားလို့အတိပဲရတယ်။ချမ်းသာစေတဲ့စိတ်အစဉ်ပြေစင်တဲ့စိတ်ပေါ့။ကိုယ့်ကိုယ်တစ်ခုခုပြန်လုပ်ပေးအောင်ထားရတဲ့စိတ်မျိုးမဟုတ်ဘူး။ကိုယ့်ရဲ့မနောကံမှာပွားများရင်းနဲ့မှဝစီကံကပါမြစ်တံရှိထားပြောဆိုလာမယ်။ကာကံမြောက်ကူညီတာစောင့်ရှောက်တာပြည့်ရန်လာပြီးလှုပ်ပြလာမယ်။ဒါမှသာမြစ်တံစိတ်မြစ်တံမှန်ဖြစ်တယ်။ဝစီကံကာယကံကဘာမှလုပ်မပြီးပဲစိတ်ကနေမြစ်တာထိုင်ပို့နေရဆိုတာတကယ့်မြစ်တာမဟုတ်ဘူးအပေါ်ရန်မြစ်တာလူကြောက်အောင်ပြောနေတဲ့မြစ်တာလားဖြစ်တယ်ကမ္ဘာတန်အာထုတ်တဲ့ယောဂီပုဂ္ဂိုလ်တွေမှာရှိရမယ့်အီချင်းထဲမှာလေရိုးသားခြင်းကပါပြန်တယ်ဘာလို့လဲဆိုတော့တကယ့်တရားမြပင်ရတဲ့အောင်ဟန်ဆောင်နေရင်အကျိုးမရှိမှာဆိုလို့လူများတွေကတမာတိရပြီးမျက်စီထဲမှာအလင်းတန်းတွေပေါ်နေပြီးပြောတယ်ငါလည်းအဲ့လိုလိုက်ပြောအောင်မှဆိုရင်ဘယ်လိုလုပ်တရားရတော့ပါမလဲ။ဆရာသမားကရောကိုယ်နဲ့ကြိုက်တဲ့နီလန်ကိုဘယ်ပြပေးနိုင်တော့မလဲ။နောက်တစ်ခုကမယုံသားဘူးဆိုတာလိမ့်တာတခုတည်းမဟုတ်ဘူး။မရှိတာအရှိထင်ရှိတာကိုမရှိထင်တဲ့မာယာလည်းပါတယ်။အမှန်ကိုအမှန်တိုင်းမပြောနဲ့မပွင့်လင်းခြင်းလည်းပါတယ်။ဒါတွေဟာလည်းကိုယ်တကယ်မြတ်တာထားပါလေ။သူတို့ကိုစိတ်ချမ်းသာစေခြင်းနဲ့ဆိုရင်ရှောင်ကြည့်တဲ့အချက်တွေပဲ။စင်စားကြည့်လေလိမ့်တဲ့သူမှကိုယ်စိတ်ကိုဒုက္ခပေးတာမဟုတ်ဘူးမာယာသုံးတတ်တဲ့သူနဲ့ဆိုရင်ကိုယ်စိတ်ကမလုံခြုံဘူးကိုယ်တိုင်ဥပမာပေးရရင်ကျွန်တော်ဆိုရင်မပွင့်လဲဘူး introvert ဖြစ်တော့ကိုယ်ခံစားချက်ကိုလည်းတစ်ဖက်သားနားလည်အောင်ပြောမပြရဘူးရင်မပွင့်တတ်ဘူးကဲတော့တကယ်တမ်းကိုယ်စိတ်မှာအဆင်ပြေနေပေမယ့်ရည်သူလိုပဲပြုံးပြနေတယ်တစ်ဖက်လူရည်တို့စိတ်ချမ်းသာဖို့ဦးစားပေးလိုက်တယ်အဲ့ဒီလိုနဲ့အချိန်တစ်ခုကြာလာလို့မခံနိုင်တော့ခါမှဆက်ဆံရေးကိုတိကျနေရက်ပြလိုက်ရောအလုတ်တွဲမလုတ်တော့တာစကားတိတ်မပြောပြတာမျိုးတွေအဲ့ဒီတော့တစ်ဖက်လူမှာရုတ်တရက်ကြီးဘယ်လိုဖြစ်တယ်ဆိုပြီးထင်တာပေါ့ခုနောက်ပိုင်းတော့တတ်နိုင်သမျှအစင်မပြေရင်မပြေချောင်းမကြိုက်ရင်မကြိုက်ချက်ချောင်းမလုတ်ပြီးနိုင်ရင်မလုတ်ပြီးနိုင်ချောင်းစူးစမ်းပြောပါတယ်တမင်လိန်နာဟန်ဆောင်တာမဟုတ်ပေမဲ့မပွင့်လင်းခြင်းတည်းလဲတစ်ဖက်လူကိုထိခိုက်စေတာပေါ့ဒါကြောင့်မိတ်ဆွေတယောက်ရဲ့စိတ်ထားမျိုးရှိဖို့လိုတယ်သူကိုကောင်းစေလိုတယ်
စိတ်ချမ်းသာစေလိုတယ်ဆိုရင်ယောသားမှုသိအရေးကြီးပါတယ်ယောနာဆောင်အမတ်6ဆိုတဲ့စာအုပ်ရှိတယ်ကျွန်တော်ဘွားမှာကိုချင်းစာတရားဆိုတာရှင်းရှင်းလင်းလင်းနားလည်သွားစေတဲ့စာအုပ်လို့ပြောလို့ရပါတယ်ရုရှားခေတ်ပြတ်ကာလကိုအခြေပြုတည်ထားတဲ့ဝိတ္ထုအဲ့ဒီစေယုံတရားမှာယောနာဆောင်အမတ်6ဆိုတာရှိတယ်စေယောဂါရှင်တွေအဲ့ဒီအစာမှထည့်ပေးထားတယ်။ဈေးမကုပေးတဲ့ပြင်နှိပ်ပါနှိပ်ဆက်သေးတာ။အဲ့ဒီထက်ကလူနာတယောက်ကစာသမားပေးသမားဘဝအခြေအနေအဆင်မပြေလို့စိတ်ခဏလွတ်သွားတာကိုယောဂါရှိနေတယ်ဆိုပြီးအဲ့ဒီအစာမှထည့်ပေးခံရတာ။နောက်တော့အဲ့ဒီဈေးယုံကိုဆောင်းအသည့်ရောက်ကြောင်းလာတယ်။သူကလည်းစာသမားပဲ။သူပပလည်းမှာအဲ့ဒီလိုစာကြောင်းပေးကြောင်းဆွေးနွေးရမယ်လို့မရှိဘူး။ဒီရတော့အဲ့ဒီလူနာဆောင်အမတ်6ကိုတောက်သွားတယ်ခဏကလူနာနဲ့စကားဆက်မိတယ်စာကြောင်းပေကြောင်းနေပြောရင်ဒီချင်းတွေပေါ်အပြန်လန်ချင်းခုန်ကြတယ်လူနာကသူတို့ကိုခုလိုစေးလဲကုမပြေးပဲဖမ်းချုပ်ထားတာမဖြစ်သင့်ဘူးပေါ့အဲ့ဒီခါဆောင်ကဘာပြန်လဲဆိုရင်လူဆိုတာဘယ်ချင်းတွေပဲရောက်ရောက်ကိုယ်စိတ်ကသာအဓိကဒီပိုင်းထဲမှာနေတဲ့ရောင်းချင်းဒီဟာရှင်ပြင်းထက်တောင်စိတ်ချမ်းသာသေးတယ်ပြောနိုင်တာပေါ့သူမအထဲတွေကိုမရောက်သေးပဲကိုနောက်တော့ဘေးလူတွေကတန်တရားရှိလာတယ်ဘေးဆောင်ဝမသွားမကြည့်တဲ့အဆောင်ကိုဤဆောင်ဝအလဲကြခဏခဏသွားနေလားပေါ့သူကြည့်လိုက်ရင်လည်းဘာလို့ပြောနေလို့ပြောနေမှမသိဘူးစာသမားပေသမားကိုအဲ့ဒါနဲ့ပဲသူ့ကိုပါဆေယောဂါရှိတယ်ဆိုပြီးလူနာဆောင်နဲ့ထည့်ပေးလိုက်တယ်ရက်ပိုင်းတော့မခံဘူးအဲ့ဒီဆောင်ဝတည်တော့ပါလေရောမတရားမှုတစ်ခုကိုမျက်စိရှိတဲ့တယ်မှာမြင်နေပါလျက်နဲ့နေသာသလိုနေပြီးသူ့ရဲ့တောင်းအောင်မဲမှုကိုစကလုံးလှလှလေးလေးနဲ့ဖုံးအောင်ပြစ်ခဲ့တယ်။ဆောင်းဟာတကယ်တကယ်ကြတော့သူ့အထင်သေးခဲ့တဲ့လူနာအဟောင်းတွေလောက်တော့ဒီတန်ကိုမခံနိုင်ခဲ့ဘူးပြောရမယ်။လူဆိုတာချမ်းသာခြင်းအချွေရံများခြင်းလက်လာမပေါ်ခြင်းကြီးကျူးခံရခြင်းဆိုတဲ့အကောင်းလောကဓာတ်တွေနဲ့ကြုံတွေ့ရတဲ့အခါမှာစိတ်ကပျော်ရွှင်အစဉ်ပြေနေဖို့တွေ့တယ်။အဲ့ဒါဟာတိတ်ထူးဆန်းတဲ့ကိစ္စတော့မဟုတ်ပါဘူး။ဘယ်သူမှစိုးတက်နိုင်ပါလေ။အစိုးလောက်ကနေနဲ့ကြုံတွေ့ရတဲ့အခါမှာတော့ကိုယ်နှလုံးသားထဲမှာဓမ္မကိုတကယ်သဘောပေါက်မပေါက်သိနိုင်တာ။ကိုယ်မှာအတရားမရှိအဲ့တော့မှတော့အမှတ်ကျောက်တင်ပြတာ။ကိုယ်ကိုယ်လူတွေဆဲနေပြီးဝေဖန်နေပြီးကိုယ်လုံးငန်းမှာအရှုံးပေါ်နေပြီးကြားတဲ့သူတွေနဲ့ကွဲကွာရတဲ့ပြင်အစတဲ့ပြင်ကြုံရတဲ့အခါမှာတော့ခုကိုပြောနေတဲ့အတိုင်းရက်တည်နိုင်မလားဆိုတာအမြဲဆန့်ရှင်းနေဖို့လိုတယ်ကိုကိုကိုပြန်မေးဖို့လိုတယ်မညာမိဖို့လိုပါတယ်ဒါကြောင့်ဆက်ဆံရေးတွေကဆလို့ဓာရေးပြည်ကိစ္စလဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့အစုံရိုးသားဖို့လိုတယ်အလုံးရိုးသားဖို့ကိုလုပ်တယ်လို့ပြောတာပါစိတ်ကောင်းနှလုံးကောင်းကျင့်ဝတ်နဲ့လူဝင်ဆန်ခြင်းမဟာကန္နာယုံဆရာတော်ဘုရားကြီးကြောင့်လေ့လာမိတော့ကျောင်းတက်ကတန်ဃာတော်တွေလိုက်နာရမယ့်အချက်၁၀ချက်ဆိုတာမျက်စိတည်းအမြဲမှတ်မိနေတယ်။ပထမဒုတိယတတိယနဲ့ပြောထားတာကလည်းစိတ်ဝင်စားစရာကောင်းတယ်။တန်ဃာတော်တွေအတွက်မဟုတ်ဘဲကျွန်တော်တို့အတွက်ပါအရေးကြီးတဲ့အချက်တွေလို့မှတ်ယူနိုင်ပါတယ်။နံပါတ်၁စိတ်ကောင်းရှိဖို့ပထမငငယ်ကတော့စိတ်ကောင်းရှိတယ်ဆိုရင်သူတို့ဘာကိုကူညီတတ်တယ်မယုံပါဘူးသဘောကောင်းတယ်ဒီလိုဇာတ်လက္ခဏာတွေလို့ထင်ခဲ့ဘူးတယ်။တကယ်တော့ဘုရားကြီးရတဲ့စိတ်ကောင်းဆိုတာလောဘဒေါသမောဟမာနမနာလိုစိတ်စိတ်ပြဲလွင့်မှုထိုင်မောမှုပူဆွေးမှုစတဲ့စိတ်အညစ်အကြေးတွေကင်းစင်နေခြင်းနဲ့ဆိုတာဆိုလိုတယ်ဆိုတာဖြစ်ပါတယ်။အဲ့ဒီရှုထောင့်ကနေဆိုရင်စိတ်ကောင်းရှိဖို့ဟာအင်မတန်ခက်ခဲပြီးအင်မတန်မှလည်းအရေးကြီးတယ်ဆိုတာသိနိုင်ပါတယ်။စိတ်ဆိုတာကအရှိတရားမဟုတ်ဘူးအဖြစ်တရားပါ။ဒါကြောင့်စိတ်ကောင်းရှိတဲ့သူဆိုတာမရှိဘူးစိတ်ကောင်းများများဖြစ်အောင်ကြိုးစားနေသူတွေပဲရှိပါတယ်ဆိုလိုတာကအမြဲမပြတ်စိတ်ကောင်းဝင်နေမှာမဟုတ်ဘူးလောဘဖြစ်တဲ့အခါဖြစ်မယ်လောဘဖြစ်တဲ့အခါဖြစ်မယ်မနာလိုစိတ်ဖြစ်တဲ့အခါလည်းဖြစ်မယ်အဲ့ဒါတွေဖြစ်စေဖြစ်ခိုင်မှာသိပြီးစိတ်ကောင်းပြန်ဖြစ်တော့အောင်ပြုပြင်နိုင်ဖို့ပဲလိုတယ်နံပါတ်2ဝိနည်းကိုလေးစားနိုင်တာဘုကဒုတိယကိုယ်သက်ဆိုင်ရာအသက်မွေးဝမ်းကြောင်းအလုံးနဲ့ပတ်သက်တဲ့ကျင့်ဝတ်တွေရှိတယ်။အဲ့ဒီမတိုင်ခင်ကျောင်းသားကကျောင်းသားတောင်းဝန်မိဘကမိဘတောင်းဝန်ရှိတယ်။အနေချင်းအနေနဲ့လောဘကံရဲ့အနေနဲ့ချစ်သူကြီးစားအိမ်တော်မက်အနေနဲ့လိုက်နာရမယ့်အသက်တွေရှိပြန်တယ်။
ရက်ကွက်သူရက်ကွက်သားမြို့သူမြို့သားနိုင်ငံသူနိုင်ငံကားအနေနောက်ဆုံးကပောင်းသူကပောင်းသားများအနေနဲ့ကျွန်တော်တို့လှုပ်တဲ့လှုပ်ထိုက်တာတောင်းဝန်နေစောင့်ထိန်တဲ့စောင့်ထိန်အပ်တဲ့ကျင့်ဝတ်တွေရှိတယ်။အဲ့ဒါတွေကိုလေးစားဖို့အရေးကြီးတယ်။နံပါတ်3ကျဲမဘိုးကတက်တရားငငယ်တုန်းကကျဲမချင်းရဲ့တံမိုးကိုမသိနိုင်ဘူး။နေထိုင်မကောင်းဖြစ်လိုက်မှသေကုတ်သားရဲ့အခြေတွေဝေတွေကုံသွားမှပဲသိနိုင်တာမျိုးဖြစ်တယ်။ရမရဲ့ပြည့်စည်ရင်ပညာဥစ္စာကုသိုလ်တရားဘာသူဘာမှမရှာနိုင်တော့သလိုချိထားပြီးသားပညာဥစ္စာကိုပါအတုံးချမရဖြစ်သွားတတ်တယ်။ဒါကြောင့်ချိတုံးတံမိုးထားပြီးကြာကြာမြင်အောင်ကြိုးစားသင့်တဲ့အထက်မှာကျမ်းမာရေးလဲပါတယ်။နံပါတ်၄တန်ရှင်းဖို့ကစရုပ်ထား။တန်ရှင်းဖို့ကကျမ်းမာရေးအတွက်အရေးကြီးတယ်လို့လူများကြားတဲ့သွားလာတဲ့အခါမှာတင့်တယ်အောင်ကိုကြောင့်သူတစ်ပါးအနောက်ရှက်မဖြစ်အောင်ဘယ်ယူဆိုင်တဲ့ကိစ္စလည်းဖြစ်တယ်။ personality ဆိုတဲ့ကိုယ်ရည်ကိုယ်သွေးကောင်းတယ်ဆိုတာ personal hygienic ကလည်းအရေးကြီးတဲ့နေရာမှာပါဝင်နေတယ်။ကောင်းကအစာအခြေဆုံးတန်ရှင်းတဲ့နေဖို့ခရင်းရင်နဲ့ကိုယ်သင်းရင်နဲ့ကောင်းမွန်နေဖို့ဘယ်ယူဆိုင်တယ်ပါလဲ။နံပါတ်5ဝိတ္တစာရဘုကပြင်စမှာဓမ္မကြီးဝိစာရီဝဲမှမဟုတ်ပါဘူး။ချိန်ကာလနေရာဒေတာဝဲလန်းသပင်နဲ့ကိုက်ညီအောင်ဝက်စားတတ်တာကိုနဲ့လိုက်ဖက်မဲ့အယောင်စတိုင်စသဖြင့်ရွေးချယ်ဝက်စင်တာဒါရီကပိုအဓိကကြပါတယ်လူမှုဆက်ဆက်ရေးမှာလည်းတင်းတင်းရှောက်ပတ်စွာဝက်စားစီရင်တတ်တာအရေးကြီးတယ်ဥပမာဒေတာတစ်ခုကိုရောက်ရင်တို့ရိုးရာတစ်လိတိုင်းဝက်စင်တာမျိုးစီရင်နှောပါတဲ့မိသားစုကအလုံးမွေးနဲ့မင်္ဂလာဆောင်စသဖြင့်လှုပ်လှုပ်သွားတဲ့အခါစိတ်နေရွှေတွေလက်ကလက်လက်ထအောင်ဝက်သွားတာမျိုးဒါရီကတပတ်လူရဲ့စိတ်ကိုသက်သာစေတယ်။ကိုယ့်ရဲ့သက်သာတဲ့လူခံစားရစေတယ်။ခင်မင်မှုကိုဆွဲယူနိုင်တယ်။နေရထိုင်တာဘုကဆက်ထမှာ။တံခါရလေးရှိမှာတော့ဝိနည်းသိက္ခာတွေရှိမှာပေါ့။တာမန်လူတွေအတွက်နေရထိုင်တဲ့ဆိုတာကတော့အချိန်နဲ့အချိန်ကာသိတာ။လိုအပ်တယ်လို့ဆောင်ထင်းပြီးတာ။ဥပမာအများစိတ်ဆင်းရဲတဲ့အချိန်အလှပုံတွေပျော်နေတဲ့ပုံတွေမတင်တာမျိုးအလုပ်ခွင်မှာprofessional မစမ်းတဲ့အပြုမူတွေရှောင်ရှားတာဥပမာပေါ်ဟစ်တာအငင်းတန်တာအတင်းပြောတာရင်းရင်နေတဲ့ပုံလောက်တာနောက်ကြတာစသဖြင့်ဒါတွေကိုဆိုလိုပါတယ်နံပါတ်9ပြောရဆိုရဘုကတရမ communication ကောင်းတယ်ဆိုတာစကားပြောကောင်းတာတူတဲကိုကြည်ရတာမဟုတ်ဘူးကိုပေးခြင်းတဲ့သတင်းစကားကိုတစ်ဖက်လူကကိုကြည်ရတဲ့အတိုင်းရှင်းရှင်းလင်းလင်းနားလည်သဘောပေါက်အောင်လုပ်နိုင်တဲ့စွမ်းရည်ကို communication skill လို့ခေါ်တာပါဘုံဘုံမိုးလုံတဲ့အကြောင်းကိုမိဘတွေရင်ဖြစ်တော့မှသွားမပြောနဲ့အင်္ဂလိပ်စာအားလဲသူနဲ့အီးမေးပို့တဲ့အခါမြန်မာလိုပဲစာရိုက်တာကင်စာလို့ဈေးပြေထွက်လာသူကိုပြေးပြေးချင်းသူအစင်နဲ့ဖြစ်လာအောင်လုပ်ပေးပြီးမှထုတ်ပြောတာဒါတွေအကုန်လုံးဟာ communication skill ဖြစ်ပါတယ်ပြောတဲ့ဆိုတဲ့ရေးတဲ့သားရဖို့ဟာလူမှုဆက်ဆံရေးမှာရောအလုပ်ခွင်မှာပါအရေးကြီးပါတယ်နံပါတ်ရှင်သွားရလာရဖို့ကအထမလံကတော်ဒီလမ်းသွားတာကအစဘယ်လိုသွားရလာရမယ်ဆိုတာရှိတယ်။မမြန်လုံးမနေလုံးအင်းတွေတိတ်ခါနဲ့သွားလာရပါတယ်။လူတွေမှလည်းဒီချက်ကအရေးကြီးတယ်။နောက်ပြီးအသွားမတော်တလန်းဆိုသလိုမသွားတဲ့နေရာသွားပြီးလို့ဒုက္ခဖြစ်ရတာရှိတယ်။အဲ့ဒီပြင်သွားရလာရခြင်းဆိုတာမူးနေရင်ကာမမောင်းတာ။သွားဖို့စိတ်ကူးရှိတယ်ဆိုရင်အစကတည်းကကားမြူခဲ့ပဲတက္ကစီနဲ့လာတာတိုင်းနေစည်းရင်အုတ်ထုတ်ဆောင်တာအားပေါင်းရင်ခပတ်ပတာကစတဲ့စီကန်းတွေလည်းပါမယ်လို့နားလည်မိပါတယ်။နံပါတ်9စီကန်းလိုက်နာဖို့ကနဝမလမ်းမောင်းအမိုင်မပြစ်တာကွန်ဒရီမချွေးတာအိမ်မှာဆိုရင်ပစ္စည်းတစ်ခုခုယူပြီးရင်ယူတဲ့နေရာပြန်ထားတာဒါတွေကစီကန်းမဟုတ်ပါဘူး။အဲ့ချိန်စားချိန်မဲ့တာဂျမအေးနဲ့ညီညွတ်အောင်နေထိုင်တာမစားတဲ့အစားအစာတွေရှောင်တာဈေးမမှန်တောက်တာကိုယ်လည်းလေ့ကျင့်ကန်လို့တော့ဒါတွေအကုန်လုံးဟာကိုယ်ပိုင်စီကံပါပဲဖြစ်တယ်လို့နေရင်နေတယ်လို့ပဲဖြစ်မှာမို့စီးနဲ့ကဲနဲ့နေဖို့ဟာလည်းအရေးကြီးပါတယ်နံပါတ်10ပညာတက်ဖို့ကတက်တယ်မှာပညာရဲ့အရေးကြီးမှုကတော့အထွေထူးရှင်းပြနိုင်စရာမလိုဘူးထင်ပါတယ်ပညာတက်မှစဉ်းစားတွေးခေါ်နိုင်တယ်အမှန်နဲ့အမှားကိုခွဲခြားသိနိုင်တယ်လုံးတဲ့လုံးထိုက်တာတွေကိုလုံနိုင်တယ်အသက်မွေးနိုင်တယ်ကိုယ်ပါဝင်ခြင်းအတွက်အမောင်နဲ့အပြောင်းလဲကိုလှုပ်လာနိုင်မယ်အထူးသဖြင့်အခုလိုပညာရက်ခေတ်မှာတခုခုလောက်လာလာတက်မထားရင်လူရဝင်မှုအတော်ကြီးဖြစ်လာတာမို့ပ
င်ညာရေးကိုလည်းကြိုးစားအားထုတ်စေခြင်းနဲ့ဒီစေချက်ကိုစဉ်းစားတဲ့နေရာမှာအမြင်မျိုးမျိုးပွဲနိုင်ပါလေ။ဒုတိယပညာကိုနောက်ဆုံးပို့ထားတဲ့ကိစ္စပေါ့။သို့သောကဘာကြီးမှာဖြစ်သမျှကိုလေ့လာကြည့်မယ်ဆိုရင်ပညာမတတ်တဲ့သူကပြီးတဲ့ဒုက္ခတဲ့ပညာတတ်ပြီးစိတ်ကောင်းမရှိတဲ့သူကျင့်ဝတ်ကိုမလေးစားတဲ့သူများအများကိုပြီးတဲ့ဒုက္ခကပိုကြီးတယ်ဆိုတာအလွယ်တကူသိနိုင်ပါတယ်။ပညာတတ်သူတွေရုံမာပြီဆိုတဲ့အခါသူတို့ရဲ့မနာလိုစိတ်ကိုမထိန်နိုင်ဘူးလို့ဆိုတဲ့အခါပညာမဲတယောက်သိုးသွန်းတာတဲ့အစာပေါင်းများစွာပြေတနာပူပေးနိုင်တယ်။ဒါကြောင့်ကျွန်တော်တကူရီတကာရဆိုရင်စိတ်ကောင်းရှိဖို့ပထမလို့လက်ခံထားပါတယ်။နောက်ပြီးပညာရမဖြစ်ခင်မှာလူပိတော့လူတွေကြောင်းမှာတင်းတင်းတင်းရှိကောင်ဝင်ဆက်အောင်အရင်လုပ်ဖို့လိုတယ်လို့ကြည်ကျွဟန်သူပါတယ်။အထူးသဖြင့်ကလေးတွေကိုပြုစုပြုထောင်ပြီးတဲ့အခါပညာရေးကအသက်နဲ့လိုက်ပြီးတစ်ဆင့်တည်းတစ်ဆင့်မြင်လာတာပါ။ပညာရလို့ပြောနိုင်တဲ့အဆင့်ထိရောက်အောင်သွားနေတော့မှရှိကအချက်တွေကိုလေ့လာသင်ကြားပေးထားမှသာဒီကလေးလူဝင်ဆန့်နိုင်တယ်ပုဂ္ဂိုလ်ကိုလည်းယုံကြည်မှုရှိတယ်ရွှေရွှေနဲ့ကလေးဘွားကိုပိုင်ဆိုင်တယ်မှာလည်းဖြစ်ပါတယ်ပညာတွေတော့တက်ပါရဲ့စိတ်ကောင်းမရှိရင်စိတ်ဆိုးစိတ်ညစ်တွေနဲ့ပဲဘဝကိုပူလောင်စွာရှင်သန်နေမယ်ဆိုရင်အများကိုဒုက္ခပေးတဲ့သူဖြစ်နေရင်လူရောင်ဝင်ဆန့်ရင်မကျန်းမာနေရင်တက်ထားသမျှပညာတွေကလည်းအလကောလက်ကားဖြစ်သွားမှာပေါ့နောက်ထပ်စောင်းပါဖို့ရဲ့အမိကတော့ဘုရားအဆုံးမအနေချုံအတဲ့တစ်ခုကိုလေ့လာတဲ့အခါမှာ concept မိဖို့လိုတယ်ဆိုပြီးပြောကြတယ်။အဲ့ဒီလိုမိသွားရင်လေ့လာရတာအတော်လွယ်ကူသွားတယ်၊ချင်းလဲသွားတယ်။ဘုရားရဲ့အဆုံးမတွေကိုနာယူခဲ့တဲ့အခါမှာလည်းဒီသဘောပါပဲ။ခုဆောင်းပါးကအဲ့ဒီလို concept မိဖို့ကျွန်တော်သိထားသလောက်ညွေခြင်းသာဖြစ်ပါတယ်။ဘုရားဟောကြားခဲ့တဲ့တရားတွေကိုအနေချုံကိုပြောပါဆိုရင်သစ္စာလေးပါပရိစ္ဆာသမုပ္ပန်နဲ့ပဋ္ဌံဆိုပြီးသုံးခုရှိမယ်။သစ္စာ၄ပါးကအတူဆုံးပါပဲ။အဲဒါကိုထက်ချေလိုက်ရင်ပရိစ္ဆာသမုပ္ပန်။ပရိစ္ဆာသမုပ္ပန်ကိုထက်ချေလိုက်ရင်တော့ပဋ္ဌံလို့သိရပါတယ်။သစ္စာ၄ပါးကဘာတွေလဲဆိုရင်ဘဝဆိုတာစင်းရဲတယ်။ဒုက္ခသစ္စာ။အဲဒီလိုစင်းရဲနေရတာစိတ်ဆွဲလန်းမှုကြောင့်သမုဒယသစ္စာ။ဒီစင်းရဲတဲ့ကနေလွတ်လန်းရှိတယ်။និကောဏသစ္စာ။အဲ့ဒီလွန်လန်းကတော့အကျင့်ရှိခုပဲမဂ္ဂသစ္စာအဲ့ဒီရှိကသစ္စာနှစ်ပါးကိုထက်ချလိုက်တော့ပရိစ္ဆသမုပ္ပါဆိုပြီးဖြစ်လာတယ်အထူးသဖြင့်ကျွန်တော်တို့ဘယ်လိုစိတ်ဘယ်လိုဆွဲလန်းမှုတွေဖြစ်နေလဲဆိုတာအသေးစိတ်တစ်စင်ပြီးတစ်စင်ပြောပြထားတာပါစိတ်ဝင်စားရင်တော့စက်ဝိုင်းကိုအသေးစိတ်လိုက်ကြည့်ကြည့်အဲ့ဒီမှာတော့ concept ကိုပဲပြောထားတယ်လူရဲ့လို့ဖြစ်လာခဲ့ရင်ရုပ်ခန္ဓာကိုကြည့်ရလာမယ်အဲ့ဒီမှာမျက်စိနာနှာခေါင်းကိုစိတ်ကူးဆိုတဲ့အာယုံ6ပါးပါလာမယ်။ဒီ6ပါးနဲ့ပြင်ပကအာယုံတွေထိတွေ့မိတဲ့အခါစိတ်ဆိုတာဖြစ်လာတယ်။ဒါကိုအထက်မှာအာရမဏပစ္စယောလို့ခေါ်တယ်။အသိစိတ်ပြီးရင်ဝေဒနာဖြစ်တယ်။ယောဂဝေဒနာကိုပဲပြောတာမဟုတ်ပါဘူး။ခံစားမှုအတွေ့အကြုံ feeling experience ကိုဆိုလိုတာပါ။လက်သက်စရာတွေ့ရင်လောဘဖြစ်မယ်။တတဆရာမဟုတ်ရင်ဒေါသဖြစ်မယ်အဲ့ဒီနောက်ကနေတဏဆိုတဲ့ဆွဲလန်းမှုလိုက်လာတယ်တတဆရာဆိုတာဆွဲလန်းတာရှင်းနေမနတဆရာကိုရောဆွဲလန်းတာဆိုတော့ဆွဲလန်းတာပေါ့ကိုမုန်းတဲ့သူစီကိုပဲတစ်ချိန်လုံးစိတ်ရောက်နေတာမျိုးတွေလေနောက်ပြီးမနတသားနဲ့ကြုံတွေ့ရတဲ့ချိန်မှာနတသားကိုတောင်းတတဲ့စိတ်လေးဖြစ်လာတယ်ဥပမာအသေးခွဲနေတဲ့အချိန်ကတစ်ချိန်ကပြောခဲ့ဘူးတာတွေကိုပြန်အမှတ်ရတယ်ကိုယ်မကြိုက်တာကိုစားနေရတဲ့ချိန်မှာဘာလေးစားလိုက်ရရင်တော့ဆိုရဲအောင်းပါပဲဆိုပြီးတွေးတော်မိကြတယ်။တဏှာဖြစ်လာပြီဆိုတော့ဒဏ္ဍာရီအနေနဲ့ပြောမယ်ဆိုရင်ဘဝတွေထက်ထက်ဖြစ်မယ်။ဘဝစားပဲပြောမယ်ဆိုပြီးစိတ်ဆင်းရဲရမယ်။အဲ့ဒီလိုဆွဲလန်းမှုတဏှာဖြစ်လာပုံအစဉ်စဉ်ဟောထရာမျိုးလဲပရိစ္ဆသမုပ္ပါဖြစ်ပါတယ်။ဒါဖြင့်တဏှာကိုဘယ်လိုလျှော့ချမလဲ။ပယ်တတ်မယ်လို့တော့မပြောပါဘူး။ဥထုစင်နေမှုလျှော့ချဖို့တော့အတော်လုပ်ယူရမှာဆိုတော့လေတိပ္ပံ၄ပါးကိုအားထုတ်တဲ့အခါမှာတတိအပောင်းပဋ္ဌာနာပဋ္ဌာနာဆိုတာနေရာဌာနကိုပြောတာပါကိုယ့်ရဲ့တတိကိုစုဆိုင်တဲ့နေရာ၄ခုပေါ့အင်္ဂလိပ်လိုဆိုရင် position for foundation or mindfulness တဲ့ဘယ်နေရာလေးလဲဆိုတော့၁ရုပ်ခန္ဓာကိုမှစုဆိုင်ထားရင်အဲ့ဒါကိုကာယနုပ္ပတနာလို့ခေါ်တယ်သူရည်ရချက်ကတော့
အတုပါလို့ခေါ်တယ်။ခန္ဓာကိုယ်ရဲ့မတည်တည်မှုတွေကိုသတိထားမိပြီးကိုကိုကိုရောသူများခန္ဓာကိုယ်ပါတက်မဲ့တဲ့စိတ်တွေချော့ချနိုင်ဖို့ပဲ။အသားရည်လာတယ်။ဂလိုးနေတယ်။ဘောရီကစစ်ပတ်နဲ့အစာသဖြင့်တက်မဲ့ကြတယ်။တကယ်တော့အတွင်းကြကြကြည့်မယ်ဆိုရင်ညွန်စရာကြည့်နေပေါ့လေ။ဒါကိုသတိထားမိအောင်လုပ်ရတာဖြစ်ပါတယ်။နေ့စိတ်မှာစူးစိုက်ထားရင်တော့စိတ်တာနုပတနာရေချက်ကတော့စိတ်ဟာတစ်ခုပြီးတစ်ခုဖြစ်နေတယ်ညည်ရီလိုပဲခုနကမြင်လိုက်ရတဲ့ညည်ရီဟာအခုမရှိတော့ဘူးစီးစင်းသွားပြီအခုမြင်နေရတာနောက်တစ်ခုနောက်တစ်နေ့အဖြစ်အနှိမ့်စကိုသဘောပေါက်အောင်လုပ်ရတာပဲ၃ဝေဒနာမှာစူးစိုက်ထားရင်ဝေဒနာနုပတိဖြစ်တယ် sorry ဝေဒနာနုပတနာဖြစ်တယ်ခံစားမှုတွေပေါ်မှာအာယုံစိုက်ထားတယ်ဒုက္ခဆိုတဲ့ဆင်းရဲမှုတွေကိုမြင်စေဖို့ဖြစ်ပါတယ်အောင်းနဲ့ခန်းစားချက်တွေဖြစ်နေရင်တော့ဘယ်လောက်မှမဖက်ဘူးခဏလေးနဲ့ပျောက်သွားတာပဲအဲ့ဒီတော့ထက်ထက်ခန်းစားရဖို့ထက်ကြိုးစားနေရတယ်ပင်လေရေတောက်တလို့ပါပဲဘယ်တော့မှငတ်မပြေဘူးအဲ့ဒီလိုတောင်းတနေရကြည့်ကိုကပင်မနေဆင်းရဲတယ်ပေါ့လေအကြောင်းတော်သဘောကတရားတွေကိုစူးစိုက်ထားရင်ဓမ္မနုပတနာပေါ့ငါအစိုးရတာပိုင်ဆိုင်တာမရှိပါလားဆိုတဲ့အနတ္တကိုသဘောပေါက်စေဖို့ပဲအပေါ်ရင်ခြေလှုပ်လက်လှုပ်လာပဲကိုထိန်ချုပ်လို့ရတာလေအသက်ရှူတာအစာချေတာအစိတ်တော့ဖယ်ရှားတာအညစ်အကြေးစွန်းတာဘယ်မှာကိုလို့ဘယ်မှာကိုဝေလှုပ်လို့ရတာရှိလေအပေါ်ရန်သာနှုတ်အောင်လှုပ်လို့ရတာအတွင်းထဲကဆဲတွေကတော့ပုံမင်းနေတာပဲယောဂတွေမဖြစ်ချင်လဲဖြစ်ရတာပဲမသိချင်လဲသိရတာပဲဒါကိုအနတ္တသဘောလို့နားလည်ထားနိုင်ရမယ်ဒီလေးခုကိုအလဲကျတော့လောကောင်းတန်ရာတန်ရာလောကောင်းအေးချင်ဒီချင်းကိုတရားအောက်ထုတ်လေလို့ဆိုကြတာကိုဒါကြောင့် every time everywhere ဘယ်ချိန်ဘယ်နေရာမဆိုလုံးလို့ရပါတယ်ဒီလိုတရားအောက်ထုတ်ဖို့ဆိုတာဘာလို့သိတယ်အစင်းစင်းပြောပြပါဆိုရင်တော့ဘယ်ကင်၈ပါးကိုပြောရလိမ့်မယ်အတူချုပ်ပါဆိုရင်တော့၃ခုလေသီလတမာတိပညာအနိစ္စဒုက္ခအနတ္တကိုသိတာကပညာစာရိတ်မဟုတ်ပဲကိုရိတ်သိဖို့ကြိုးစားရအောင်သတိပဋ္ဌာန်၄ပါးအောက်ထုတ်တော့မယ်ဆိုရင်သမารီလိုတယ်သမารီရဖို့လူတယောက်ဟာစိတ်ကြည်လင်နေပါရမယ်ဒီအတွက်သီလလုံးဖို့လိုတယ်သီလနဲ့ပတ်သက်လို့လည်းပေါင်းဆက်မိဖို့လိုလာပြန်ပြီဘာမှသီလနဲ့မလုံလောက်ဘူးကိုကြောင့်သူတစ်ပါးမထိခိုက်အောင်ကျင့်ကြံနေထိုင်ဖို့မှသီလလို့ခေါ်ပါတယ်ဒါကြောင့်မလုံတဲ့နာကိုရှာဖို့လိုသလိုလုံတဲ့လုံထိုက်တာတွေလုံဖို့လည်းလိုအပ်တယ်ဆရာကဆရာဝန်မပိတရင်เจ้าเสียก็เจ้าเสียอลุบลุยินอสูยဖြစ်ပြီးအတော့မကြရင်လူတွေဘယ်လောက်ဒုက္ခရောက်တယ်လဲစဉ်းစားကြည့်ဒီအတွက်အခြေခံအားဖြင့်ဘာလို့တလက်တယ်ဆိုရင်မေတ္တာကရုဏာသူချင်းစာတရားရွေးချင်းစွာနေထိုင်ခြင်းနဲ့ဘဝစင်တန်းမြင်မအောင်စူးစားအထောက်မှုဆိုရင်အချက်၅ချက်ပြပါတယ်ဓမ္မသာဘလို့တင်တာတွေဘလို့ဖြစ်တော့မှာဖြစ်ပြီးလုံးတင်တာတွေကိုလည်းဆွမ်းဆွမ်းသမန်လှုပ်လာနိုင်မှာဖြစ်ပါတယ်ဒါကဗုဒ္ဓအဆုံးအမအနည်းချုပ်ဖြစ်တယ်လို့ကိုကိုကိုဘုရားအဆုံးမတိုင်းနေမယ်လို့စိတ်ပိုင်းပြတ်ထားသူတွေလည်းတတ်နိုင်သမျှနိုင်နိုင်ရမယ်ဘဝနေတည်ဖြစ်ပါတယ်ဒီထဲမှာဘေးရင်ရတရားမပါဘူးမာကျူရီရီထရိုဂရိတ်ဆိုတာမရှိဘူးနှက်ကိုပဲဘူးလဲပြောမချဘူးကိုလုံးရင်ကိုရမှာပဲရှင်းရှင်းလေးပါပဲစိတ်ချုပ်ထွေးလို့ရှိလျားနေရဆိုရင်ဒီတကြောင်းနဲ့မှစိတ်ဆွဲလမ်းမှုနဲ့ငြိမ်းချမ်းမှုဟာကြောင်းမြန်ချိုးကြတယ်ဆွဲလမ်းမှုများလေလေမေးချမ်းလေလေပါပဲဘေဘာသာကိုကိုယ်ကိုယ်ကိုယ်ဘေဘာသာကိုမှမကိုယ်ကိုယ်လေဒီတရားတော်သားနဲ့အတူတူပါပဲ။တဏှာကိုမြုံမှုဆိုတာကလည်းလက်ရှိဘဝအတွက်ဒါကမှန်နေတာပဲ။ဘုရားဘာသာဝင်နေဖြစ်မှနားလည်ရနိုင်တယ်ဆိုတာလည်းမဟုတ်ဘူး။ဘယ်သူမှမဆိုသဘောပေါက်နိုင်တာပဲ။ဒီတော့စိတ်ဆွမ်းလန်းမှုရောကြောက်အောင်တတ်နိုင်သမျှစူးစမ်းအထုတ်နေခြင်းဒီလေ။စိတ်အေးချမ်းမှုရစေဖို့တစ်ခုတည်းသောအကြောင်းတရားဖြစ်တယ်ဆိုတာအမြဲတရားနေစေချင်ပါတယ်။အလုံးမေနားဆင်ပြီးကြတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဖတ်ကြားမှုကိုဒီမှာပဲခਿੱတခဏညနာခင်းပြပါခင်ဗျာ